lo vi viene. Cáncer. Cáncer. Ah. Sí. L'aria già. L'aria, effetto. L'aria. Che? Blu le. Ta già le aggiura. Ciao la vi, no? Oh. Aggiura io la vi, solo. Garu, la gente già parla di sada. Anni se la. Garu, a tu li tu sada. Guarda, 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 Ini mesti buat cepat mama lah, tapi le cepat mama. Tapi chore, ini mesti buat miss. Boleh, mengalah wa. Tapi le ye, wale, ini tu bima bima ro, dia pun ni le kaca la le. Kiri ya ro, ngengen wa tanda ime. Tidak dia anak mak kiri. Ini mana kaji bahkan lah. Ha, kiri pada. Kiri pada. Eh, ada ribu pilih ni, tidak. Ah. Hep, tai bau pun ya. Oh, pung pun dah. Oh, alu alu. Oh, macam tu cuma tak kerja gula cium piam eh piam eh. Aku tu ni tak pernah tahu lagi pung itu ni. Oh, pung hi lisau dah. Oh, lisau biru. Lisau sana lisau so biru, kalau mu. Lisau biru. Pung itu apa la? Oh, oh lisau macam apa? Ada saya nak simpan ya, biar bo. Yeah, hai pun wai, kalau dia sok wai, oh hancur leh. Kalau dia mana ni ada? Eh, okey, adi ni dia betul ya cawib dia ada leh. Adi pun lori, kalau ni mesti oh, di mana dia mahu ni lupa uji oh, tu pahu uji semua cawib lori di mana, hu walai hu di sok dia sana, sok dia kerana ni lumia lori, wai kat wai. Kat wai. Eh, wai ni, ada sok siang wai. Ni mana? Eh, ni mesti oh, di mana mampu yang mahu ni. มองเลี้ยมองเลยได้ขาจ่าเลยตั้งกี่ปีมองเลี้ยมองจีบพี่เจนูละเขาเดี๋ยวน้องเขาเดี๋ยวนี่มีตู่ตั้งมีเลี้ยร์ล่านะเขาเดี๋ยวนี้อันนี้เฟซบุ๊กมาตุยเลยมิสยาเลยเด็กว่าเด็กพาขอเลยกุ้งกุ้งยาละบ่เนาะกุ้งยาเลยอะไรตาตาตาเอ๊ะตั้งมีเลี้ยร์ขวดที่ขวดกะแกเป็ดตาจี้ยาไม่เป็ดตาละเลยตั้งมีอัดหาเลยอัดอันนี้เล็กขนาดไหนเลยเนาะตั้งมีเลย แต่มีเฉพาะมาบลูชินิชิเดตมีมองเลยอันนี้ตาลีเลยเฉพาะยาวนี่เลยแต่มีแบบหัวมาเลยแกจิโอง่ายตาอินเชนียร์เลยในที่สุดเลยจ้ะครับเราในลูมิอาเราพิจารณาเลยตู้พงยิสุมาเจ้าลูเลยอะไรกูวัดตาพงตัวมาละเปิดตัวมาเลยมันติดเงี้ยนว่าสุดเนาะคลีเรียมยาเราเส้นปีเลยเฮ้กูจะมาแต่มีที่อะไรเจ้าจี้เนี่ยยาวิวสิงคโปร์มา แต่มีเงี้ยอะไรมันจะยาวเลยที่ตายที่ยาวเลยเขาเงี้ยก็ว่าเลยจะไปยาวว่าหรอซึ่งเจ้าหรือเขาเดินมาอันนี้ตัวนี้ยาวเลยชุดจังมุจังพี่นี่เลยอันนี้ก็มันชิลตัวที่ตุ้งชิลอ่ะตุ้งไม่ใช่อ่ะปูไปเลยจู่เลยอ่ะพี่อ่ะเราตุ้งชั้นเปียกคอละนี่ลากันเลยอ่ะเราเส้นไม่เปียกเลยเนี่ยเราเลยอ่ะตัวละตาที่มานี่นี่ไม่ตัวพี่อ่ะเนี่ยเนาะเขาเดินแต่มีตัวเดียวเดียวเอามือเลี้ยวโคโคโคยังก็ยาวเดียวเลยเฮ้ยวันที่สุดเย่วันที่
ူလည်းကြည်နေရယ်နော်မော်လမြအင်းကြီးသူနော်ချောလေးချောလေးသူလည်းကြည်နေတယ်အာတချင်းတပုတ်ဖြောပြေးဝတ္တရေးဘာတချင်းဆိုပေးရမှာလဲမတော်ဘူးတော့ပါတချင်းတပုတ်ဆိုပေးဒီတပုတ်ပြီးပြီးပြီဒီမှာပေးသက်ကလက်တရာနီးပါးတော့ဖြစ်နေပြီဆိုပေးဆိုပေးမဆိုနဲ့ရောရင်လေးတောက်ရောရင်လေးတောက်ကြောက်ဟဲ့ပေးနေရလေတခုခုဆိုမိမယူနေမှာငါပတ်စံအများကြီးပေးမှယူမဲ့သဘောဖြစ်နေရောရေတောက်လိုက်ရေတောက်နေပါဘူးအာရေတောက်တော့မပေးဘူးလေရေတောက်ပတ်စံဘယ်လောက်ပေးမလဲကြမ်းဟဲ့မနေ့ကလည်းမလို့ရေပေါ့ငါလုံးစားခိုင်းတာဘူးလေပတ်စံဘယ်လောက်ပေးမလဲတဲ့ကြမ်းကြီးစကားတော်တော်ပြောတာ तू ငွေမတ်တယ်ဒီကောင်ကြောက်တခြားတစ်ချင်းဆိုပြရတယ်ဝဒီဆိုကပြောတယ်ဒီမှာကြည့်မကြည့်ဖတ်ကြည့်မာဝဒီဆိုကတခြားတစ်ချင်းပြောကဲတပုတ်ဆိုပြဝဒီဘာတစ်ချင်းလဲခုနကတော့လေပါလေဘာတချင်းဆိုတာလွေမလဲသူဆိုတယ်မုတ်လုံးဆိုဆိုတာလေအဲအဲ့ဒါလဲသူဆိုတယ်လောက်အောင်လောက်နေတည်တာသူဆိုတာအာ
အဲ့ဒါဝဒီရတချံတချင်းဆိုတဲ့ကဲဝဒီကိုဖြောပြေးလဲအောင်เนาะကဲကဲစမယ်ကဲမမကိုယ်တိုင်ကတဲ့ဝဒီရလိုက်ဆိုเนาะဘီချဘီချအဘီချတပုတ်ပဲဘီချောတာအော်ဘီချောတပုတ်ပဲမလီမင်းသားကလည်းဈေးကြိုင်တယ်မအန်တီမန္တလေးသွားတော့အေးအဲ့ဒီအခုချိန်ထိပြင်းသတိုင်းထားတာဟာသတိပေးရမယ်ဟာဘီချောရဲ့ဘီချောရဲ့ပေါ်လာခိုင်းကြောက်လိုက်တာငါလာနေတော့အမလေးကြောက်လိုက်တာအမလေးငါလာကြောက်တယ်ဟာကျိုးဘယ်လိုဟာတဲ့ပေးပေးတရားလားတဲ့ပေးမနေ့ကငါတိုင်းပေးပြီးွားပြီလေဟမ်ငါဘုတ်ဆိုလေတဘုတ်တသိန်းဟာမဟုတ်ဘူးလေအငါမြို့တောက်အမေတောက်ဟွာပေးထားရလေဆောအမေတောက်မပေးဘူးပေးဟဲ့တဘုတ်တသိန်းတောင်းနေဟဲ့ဘယ်ရမလဲမကိုကတည့်ရမလားကိုကဒီမှာမလက်ကောက်တီးရဒီမှာအဲမဝတီထရောက်လည်းကုတ်တွေတီးနေပြီနော်မကြည့်ရလူရှစ်အယောက်80ကျော်အောင်ရှိရင်ဒါတဘောတော့နေဖြောပြင်းတင်တယ်ဟုတ်တယ်ကိုကြီးတဘောတော့ထက်နေမော်လုံးနေတော့မလုံးနဲ့တော့နေညွမြလေးပဲလှုပ်ချင်လို့လေတော့ရေရင်းနေတက်လိုက်ပါဦးငါသားလေးကိုအစောတော့ရေတွေးတက်ရတယ်ယူနီတောက်အတန်ကောင်းတယ်နော်အဲဘာတချင်းလဲတဲ့ဟိုအခုကြည့်နေတဲ့ပိတ်သက်ကြီးတွေကတချင်းလေးတဘောတော့တောင်းပေးပါတဲ့ဘာမှသူဆိုတတ်တယ်ဆိုပေးမယ်နော်အပြင်သွားရင်နေပူတယ်ပန့်ကုန်တယ်ကိုယ်အိမ်လေးကပဲကြည့်ကြမယ်လေဟုတ်တယ်မလားအဲ့ဒါအကောင်းဆုံးပဲအဲ့ဒါအကောင်းဆုံးပဲနော်အဲ့ဒါဝတီသွားတယ်တရက်တည်းပြီးသွားနေပြီးတော့သွားလဲရအောင်ပါအဲ့ကြောင့် तू အပေးနေရနော်အတူဖြောသူ့ဖြောပြေးလေးကိုတဲ့လားနှစ်သိမ့်မင်္ဂလာတဲ့โอเคနှစ်သိမ့်မင်္ဂလာကဲဆုံးမယ်နော်အာတပူရီသွားကဲမိတ်ကဝတီဆိုနှစ်သိမ့်မင်္ဂလာတောင်းဆိုနေတယ်အဲဝဒီသွားမနောတန်နဲ့ဆိုရမှာလားရိုးရိုးတန်နဲ့ဆိုရမှာလားတဲ့ဒါတသားမေးနေတယ်အနှစ်တိမင်္ဂလာဆိုပဲနော်အဲ့တပုတ်ပြီးရင်တော့တိမ့်မယ်ကဲတသားအတန်လေးကိုအကဲဖြတ်ပေးဦးသူကတပုတ်ဆိုတသိမ့်ပြရလားအန်ဒီရသူ့ကိုအန်ဒီအဲဒါတော့နှစ်သိမ့်မှတ်ထားပြီးပေးမယ်အဲပြောရအောင်နော်အဲဒါမှတောက်အမေ၅သိမ့်ပေးထားရလေ၅သိမ့်ပေးထားရလေจะแก่จ้อล่ะอุ๊ยแจ่มแป้เชียนเนี่ยจิตติอยู่ตัวเลยกว่าอ๋อแม่ๆมาๆตะแก่เจ้าเอ็นเนี่ยอย่าชื่ออย่าอโซ่ก้าวเนี่ยเด้ทัดทาบะเยี่ยมี่เด้อ๋อบุญยามาจิมาจิไม่ได้เนาะมารมาเนี่ยก็จ๋าล่ะလာလူကလည်းကန်ပြောနေတဲ့ခေါ်ကလှောက်တာပေါ့နော်ရာမေကူလာကောလို့ကျင်တိုင်းရပြောမှာရောက်ရတဲ့ကောင်းတဲ့နေ့မေကလာဖြစ်ပါလေလို့သူတောင်းပလိုက်ပါတယ်ဒီနေ့မေးပေးတဲ့သူနဲ့ပြပါလေဒီနေ့မေးသူတဲ့နေ့တခြားပို့လှပါလေဒီနေ့မေးလာဒီမိုင်းလေးကွာ
သူ့ပါဟုတ်ကဲ့အဲ့ဒါဖမ်းထားလိုက်တာဆက်ပြင်းပြပြဘာလို့အမမသိတော့ဘူးသိတယ်ခလားဘာလို့အမမသိတော့လိုက်မယ်ကွာဆိုပြီးတော့အော်ဒီပါကြီးအခုလိုက်ကိုကြည့်ပြီးတော့အอสတြေးလျလည်းကြည့်ပြီးပြောတယ်တဲ့ချစ်စရာကောင်းတာမိနှစ်ယောက်တဲ့အဲချစ်မမိတ်ပေးတဲ့ဆုနဲ့ပြစ်ပါသေးတဲ့နေနေမင်းသူကနေနေမင်းသူဟိုမှာနေတငယ်ချင်းလေနေလုံးနဲ့အတူတူမင်းစီပြိုင်တော့ဒီရွယ်လေးအခုတော့လည်းကလေးမေပေါ့ဟဲ့နော်အော်ချစ်မမိတ်ပေးတဲ့ဆုပြစ်ပါသေးတဲ့နေနေမင်းသူလေးကဟောဗတီသူကလက်ခုပ်တီတီးပြီးတော့အော်ဟာဖြစ်ပေးနေတယ်အခုဆိုလို့ရှိရင်ဒီလိုက်ကိုကြည့်တဲ့သူတွေကနေအောင်ငါပြောအောင်မယ်လေဒီလိုက်ကိုကြည့်ရတဲ့လူတွေအပြင်းနဲ့အပြင်းမသွားဘူးအိမ်ထဲမှာပြင်းပြီးခွေနေရခောက်နေရတိလားလက်ခေါင်းအိုးလေးမှာဒီလိုကတ်နေရလူတွေလည်းရှိသေးရဲ့เนาะအဲဒါကြောင့်မလို့ဟာရေမြတောက်အတန်ကောင်းနေတဲ့ပြောနေတယ်အာတပ်ဘူးเนาะအဲ့အိမ်ထဲမှာဘာလို့မှမသိဘူးတိလားဖြစ်နေရလူတွေကအဲ့လိုဖြစ်နေတာနေတိလားနေလားအဲ့လိုဖြစ်နေရမလားဒီလည်းမလားအရှိသွားလေအနာဘွေးသွားလေငါဘာလို့ကမှာလဲဝါတာဘုံပဲသွားမှာလားချောင်းသာဘွေးသွားမှာလားဟမ်ဒါမှမဟုတ်လို့ရှိရင်ဘယ်နေရာမှာယေကုကရှိလဲအဲ့မှာယေကုကဖွဲ့ဘေးမှာတချင်းတွေဖွဲ့မနေ့ကလာကလေမာတာပေါ့နော်လိမ်မာတာပေါ့ကဲပြောနေပြီဆွေစင်ရေးမင်္ဂလာပါနိုင်ဤသွဲမင်္ဂလာပါကဲနောက်တစ်ပုဒ်ဟာ၄သိမ့်ပြရမယ်ဟာအိမ်မက်စစ်တမန်တဲ့ဟာဘူးအောင်မဟာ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 จะတိုက်ပြက်နေပေါ့ဟာမိုက်တယ်ကွာကဲမြိတ်တက်ကြီးပြောပါစေရောလုံးပြေချောလာပူရဲမြို့ပါလေတနေရဲသွားဆိုရမဲ့တွင်ဆိုရလို့ရှင်တော်မှာပြုံနေဘာတိပိသားသူတွေတဲ့ကျေးဇူးပြပါတယ်အေးကျေးဇူးအများကြီးတင်ပါတယ်သမီးလေးရဲ့တွေ့ရဆုနေပြပါသေးဒီကျူလို့ရဲ့ဟွန်မာရဲ့လက်အမြဲကြကြနေတယ်တဲ့အာရီယာတဲ့ဟုတ်တယ်အမှန်တကယ်အဲ့ရတယ်မလဲနေတာမောလာတာလေခကြီးထွက်တော့အဲ့ဒါပဲအဲ့လိုမျိုးတွေတော့မဖြစ်ဘူးဆိုပြီးတော့တတသရှင်းထားဆိုအာရီယာလိုက်ထားလို့လိုက်တယ်ပြီးရောအာမဟုတ်လို့ရှိရင်သိရမလားအတက်တူတယ်လေခင်ခင်ရဲ့ like ပါလားရင်တော့ဒီမဲ့
ာပါခဲ့ကောင်းလိုက်တဲ့အသားဟဲ့ကမကျန်တော်အေးရပြောနေတယ်အေးရပြောသမီးမာတဲ့အမေမရှိတော့အမေမရှိတော့အဲ့ဒါကြောင့်အမေလို့ကစိတ်မစိုးပါနဲ့ဟုတ်တာပေါ့အဲအမေရှိရင်အဖေမရှိဘူးတဲ့မိသားစုတွေရတဲ့ဝမ်းသာတယ်အော်ဟုတ်တယ်ဟုတ်တယ်ဒီသားတွေကြတော့အမေရှိမယ်အဖေမရှိဘူးဟဲ့သမီးရဲ့အဲ့လိုပဲဟဲ့နေမှာအဖေရောမိရောမရှိဘူးနော်အော်သူလည်းအဖေလည်းမိရောမရှိဘူးဒါပေမဲ့သူလည်းအဆင်ပြေလို့အန်တူနဲ့ပြောလို့နေတာပဲအန်တီကအန်တီကကံကောင်းတယ်ဘာလို့ကံကောင်းလဲဆိုတော့အန်တီကလေဟောတခုတ်တီးပြီးကြတယ်အန်တီကကံကောင်းတယ်ဘာလို့ကံကောင်းလဲမောသွားပြီအဲ့ဒါအခုအစိုးရကတပုတ်တသိန်းပေးရတာသူကဖြောပြရအခုသား၄ပုတ်ဆိုတော့အမြတ်တော့၄ပုတ်ပေးရမှာဟုတ်လားတပုတ်ကတဝက်ပဲဆိုတော့၃သိန်းခွဲပဲပေးမယ်နော်အဆင်ပြေလားပြီးရောကဲအစိုးရစုချလဲဦးမယ်ဘိုင်ဘိုင်ကျေးဇူးတင်ပါတယ်နှစ်သက်မှာစိတ်သက်လူတင်နဲ့ပျော်ရွှင်စွာနဲ့လာမယ့်နှစ်တစ်ခုဖြတ်သန်းနိုင်ပါစေလို့အဒီဇူတောင်းပေးလိုက်ပါတယ်အားလုံးဘိုင်ဘိုင်